sizinle yorumlara dünya lanamazsın.
ရှိတော့မလို့ကျွန်တော်ကိုယ်ပဲကထားလို့ဆောင်ချာနေဒီနေ့ဒီအမှုအရာဆိုစီရာကြာကြာတဲ့ကနာမည်ခဲ့ပြီးတာဖြစ်တယ်ဆိုတော့အစ်ကိုကိုချိန်မှာတရားပိုက်ဖြစ်အဲ့ဒီစီမှာအဲ့ဒီလိုများလူချင်းများမိဆွေတကားများဆက်တမချင်းများနဲ့ကိုယ်ကဲတော့ဒီချင်းများချင်းအပေါ်ကိုလည်းစစ်လက်တော့ဆောင်ကြတော့အားပြေတော့ချင်လို့အားပြေချင်ပါတယ်ကိုရရှိတာချင်းတော့Thank you.